ကျွန်တော်ဒီဗီဒီယိုလေးမှာပေါ့နော်ဒီလိုမျိုး sketch နဲ့ဟို model ဆွဲရင်းနဲ့တခါတည်းဒီလေးတို့တွေမှာတခါတည်းဆွဲမယ်ဥစ္စာကိုဘယ်လိုမျိုးအစစ်စစ်သွားလဲဆိုတာကျွန်တော်တခါတည်းတင်းပြပါမယ်ဖြစ်ပါတယ်နော်ဒီဗီဒီယိုမှာတော့ဟိုပေါ့1380အစားဆွဲပြမှာပေါ့နော်1380နောက်ပြီးတော့1000အမြင့်ပေါ့နော် control နေပြီးတော့20ပေးတယ်ပြီးတော့40ပေးတယ်အဓိကကြောင့်ကျွန်တော်ဟိုလက်လိုက်ခွတ်တော့ပေါ့နော်အနောက်ကို offset ရိုက်ပြီးတော့ push နဲ့360ပေးလိုက်တယ်ဒီမှာ20 short မယ်20 short မယ်ဒါပေမဲ့ကျွန်တော် starting ကအမြင့်က85ဆိုတော့55ရိုက်လိုက်တယ်အဲ့တော့ control နဲ့အောက်ကိုဆွဲချတယ်နှစ်ခါဆွဲချရတော့ပေါ့နော်ဆလတ်မှတ်တယ်နောက်ပြီးတော့အောက်ကိုဆွဲချတယ်ဆွဲပြီးတော့20ဒီအားကြတော့အထဲတွေကအတွင်းတွေကဒီရှက်ပြားတွေတော့ပေါ့နော်ဟုတ်တယ် control နဲ့ဟိုဟာ copy ကူးတယ်နောက်ပြီးတော့ by 5အဲ့ဆိုကျွန်တော်အညီများရှက်ပြားတွေရတာပေါ့နော်နောက်ပြီးတော့ဒီဟာတစ်ခုလုံးကိုမနဲ့တစ်ခုပေးလိုက်တယ်ပေါ့နော်နောက်ပြီးကျွန်တော်ဒီမှာတော့ဆွဲမယ်ပေါ့နော်ပြီးတော့ copy ကူးလိုက်တယ်တော့အတွင်းပိုင်းဆွဲမယ်ဆိုတော့တော့ဒီမှာ F20 နောက်ပြီး20ထပ်ပေးရပြီးတော့ဒီ line ကိုပေါ်ပေးလိုက်တယ်တော့ပတ်ပတ်လေလို့တော့မဟုတ်ဘူးဆိုတော့လေ300ပြီးတော့20ပေါ့အဲ့ဆိုတော့ရဲ့အတွင်းပိုင်းရပြီပေါ့နော်အမှကျွန်တော်ဒီတကားဆွဲမယ်ပေါ့နော်20ဒီနားလေးတော့20နဲ့ဖြည့်ပေးလိုက်ပါတော့နောက်ပြီးတော့ copy ကူးလိုက်မယ်ဒီ move နှိပ်ပြီးတော့ control နှိပ်လိုက်ရင်တို့က copy ကူးတာပေါ့နော်နောက်ပြီးတော့ brush မှာအဲ့ဆိုရင်တော့ပုံမှန်ဒီဟိုရပြီပေါ့နော် show cabinet လေးတစ်ခုရပြီပေါ့ဟို dimension တက်တော့မယ်ဆိုရင်ဒီမှာ perspective မှာ projection ပေးလိုက်ပေါ့နော်နောက်ပြီးတော့ align viewဒီကတော့အပြင်ပိုင်းကိုတခါလေ dimension တက်လို့ရပါဘောနော်အတွင်းပိုင်းကိုကြည့်ချင်တယ်ဆိုရင်ကျွန်တော် K နေလိုက်ရင်အတွင်းပိုင်းကိုမြင်ရတာပေါ့နော်ပြီးတော့ဒီလိုအတွင်းပိုင်းရဲ့ space ချားတဲ့ဟာတွေတစ်ချက် dimension တက်လို့ရပါဘောနော်ဒီလိုမျိုးမတက်ချင်လည်းရတယ်တခါလေဒီဟာ select မှတ်ပြီးတော့ copy ကူးလိုက်ရင်ရတယ်နောက်ပြီးတော့ into 4ပေါ့ into 3ပေါ့အဲ့ဆို dimension အသေးတွေကဟာအကျဉ်းမြင်ရတာပေါ့နော်တကယ်လို့မှဟိုလိုမျိုးဒီဒေးထပ်ဆန်ခြင်းတော့ဒီ pencil နဲ့အသေးတွေကဟာဆွဲလို့ရပါပေါ့နော်တော့အသေးတွေကဟိုကဆလတ်မှတ်မိသွားရင်သူက line ရကြတော့ဟိုကဖြစ်သွားတာပေါ့ line ရကြတော့ဒီလိုမျိုးတော့ line ဖြစ်သွားတာပေါ့နော်ဒီကြမှာဒီover ပေါ့တကယ်လို့မှကိုယ့်ရဲ့ဟိုပေါ့ဒီ font တွေကလည်းကြီးရယ်ဆိုရင်ကိုဒီမှာဟိုရွေးလို့ရပါတော့ဒါတွေဆက်လက်မှတ်ပေါ့ဆက်လက်မှတ်လည်းမှတ်ပြီးတော့ဒီမှာတစ်ခါတည်းfont တွေပြင်လို့ရတယ်ဒီလိုပေါ့တကယ်လို့မှကျွန်တော်ကဒီ runner အတွက်ပါတုံးတော့မယ်ဆိုရင်ပေါ့နော်တော့ဒီအနားလေးကိုလုံးလို့ရပေါ့ Fedo ရဲ့ corner နဲ့ပေါ့နော်ဟိုဒီမှာဆက်စပ်ပါဦးအဲ့ဆိုအနားလုံးကြီးလာဖြစ်သွားတော့ပေါ့နော်အဲ့ဆိုကျွန်တော် runner ချချင်ကြရင်တော့ဒီ line တွေကတော့မပြောက်တော့ဘူးเนาะโอเคကြာကျွန်တော်တို့ပုံမှန်ဒီ sketch နဲ့ဒီထုတ်တဲ့အချိန်မှာလုပ်တဲ့ဥစ္စာပေါ့เนาะအကောင်းဆုံးကတော့ဒီပုံမှန်ဆွဲတဲ့အချိန်မှာလည်းတခါလေစနစ်ကြကြဆွဲသွားရင်တော့ပိုဆင်ပြေတာပေါ့เนาะနောက်တစ်ခုကကြောက်ရင်တော့ဒီမှာ line တွေညှိနေပေါ့เนาะဒီဟာတိတ်မမီရအောင်ဆိုရင်ခုနဟိုဟာအတိုင်းပဲပေါ့เนาะဒီမှာရွေးလို့ရတယ်ဒီမှာ outside လို့လုပ်လိုက်ရင်ဒီ
ဒီ dimension တွေကမထပ်တော့ဘူးเนาะအဲ့လိုမျိုးနောက်ဆုံး okay သွားပြီဆိုတာနဲ့ကျွန်တော်ဒီအားလေးကို screenshot လုပ်လေးလုပ်ပြီးတော့ GPub မှတ်ပြီးတော့ client share ကိုပို့လို့ရပြီပေါ့နော်